မင်္ဂလာပါဘစ်ထရီဂရောင်းမှာအားလုံးကိုជួសុပါတယ်အင်္ဂလိပ်စာသင်ကန်းစာများကိုဘစ်ထရီဂရောင်းမှာလာရောက်၍အခမဲ့လေ့လာနိုင်ပါတယ်ဒီနေ့ဆရာတို့ညဝေပေးသွားမယ်အတုံးလေးကတော့ use ဆိုတဲ့အတုံးလေးဖြစ်ပါတယ်ဒီ use နဲ့တွဲပြီးတော့တုံးတဲ့အတုံးလေးတွေသူနဲ့ဆက်ဆက်နေတဲ့အတုံးလေးတွေကိုအင်္ဂလိပ်စာရေးဖတ်ပြောမှာအတုံးဝင်အောင်ဆရာတို့လေ့လာမှတ်သားသွားကြရမှာဖြစ်ပါတယ် တမဆုံ use ဆိုတဲ့ဒီစကားလုံးကတော့ verb အနေနဲ့သုံးပါတယ်။သူရဲ့အဓိပ္ပာယ်ကအသုံးပြသည့်သို့မဟုတ်သုံးသည့်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ဒီတော့ဒီ use ဆိုတဲ့ verb သုံးလေးကိုနမူနာဝါကျလေးတွေနဲ့လေ့လာမှတ်သားရလွယ်ကူစေရန်ဆက်လက်ပြီးတော့လေ့လာကြည့်ချင်ရအောင်။ Do you know how to use it? ဒါကိုဘယ်လိုအသုံးပြုရမလဲဆိုတာမင်းသိလား Do you know Minthila how to use it ဒါကိုဘယ်လိုအသုံးချရမလဲဆိုတာ I don't know how to use this ဒါကိုဘယ်လိုအသုံးချရမလဲဆိုတာငါမသိဘူး I don't know ငါမသိဘူး how to use it ဒါကိုဘယ်လိုအသုံးချရမလဲဆိုတာ I don't know how to use this. ဒါကိုဘယ်လိုအသုံးချရမလဲဆိုတာငါမသိဘူး။ Now die use ဆိုတဲ့ noun ကို sia ro paropsy အနေနဲ့ adjective ပြောင်းလို့ရပါတယ်။အဲဒီတော့ adjective ကတော့ useful ဖြစ်ပါတယ်။မြန်မာလိုအတိတ်ပဲကအသုံးဝင်သောဆိုတဲ့အတိတ်ပဲ။အဲဒီလိုပဲ die useful ဆိုတဲ့ adjective တလုံးနဲ့ adjective ရှိသလို now that of great use ဆိုတဲ့ adjective phrase အ ad တု e ံးလေးရှိပါတယ် of great use so ဆိ ye, ုတဲ့အတုံးရဲမြန်မာလ so ိ e ုအဓိပ္ပာယ်ကတော့အလွန်အသုံးဝင်တော်လို့အဓိပ္ပာယ်ဖြစ်ပါတယ်ဒီတော့ use ကို adjective ပြောင်းတဲ့အခါမှာ useful ဆိုတဲ့တလုံးတဲ့ adjective လည်းရှိတယ် of great use ဆိုတဲ့ adjective phrase level ရ e ှိပါတယ်ဒီအတုံးလေးတွေကိုလည်းပဲမှတ်သားရလွယ်ကူစေရန် စီအရောဝကြလေးတွေနဲ့ဆက်လက်ပြီးတော့လေ့လာကြည့်ကြရအောင် English is useful English အာကအတုံးဝင်နေဒီမှာ useful အတုံးဝင်နေအတုံးဝင်နေကို useful ဆိုတဲ့တလုံးနဲ့ adjective ကိုသုံးထားပါတယ် English is of great use English စာကအလွန်အတုံးဝင်နေဒီစာကြောင်းမှာတော့ a great use အလွန်အသုံးဝင်သောဆိုတဲ့ adjective phrase ကိုသုံးထားပါတယ်ဒီတော့တ ﻠ ုံးထဲ ਐdjective သုံးတာထက် adjective phrase အသုံးကပိုပြီးတော့အဓိပ္ပာယ်၄နှစ်မှုရှိပါတယ်ဒီစာကြောင်းတစ်ကြောင်းကိုနိုင်ရှင်းကြည့်ရင်သိနိုင်ပါတယ် English is useful ပထမစာကြောင်းမှာ useful ဆိုတဲ့ adjective ဆိုတော့တ ﻠ ုံးထဲတော့ adjective ကိုသုံးထားတယ် အထိပယ်ကအင်္ဂလိပ်စာကအတုံးဝင်နေဒုတိယစာကြောင်းမှာတော့ English is of great use အင်္ဂလိပ်စာကအလွန်အသုံးဝင်နေအဲ့တော့အတုံးဝင်နေဆိုတာထက်အလွန်အတုံးဝင်နေကပိုပြီးတော့အထိပယ်လေးမှတ်မှုရှိပါတယ်ဒီတော့ကိုပြောကျင်တဲ့စကားကိုရေးကျင်တဲ့စာအထိပယ်ပိုပြီးတော့လေးနှက်စေကျင်တဲ့ဆိုရင်တစ်လုံးနဲ့ adjective ထက် phrase adjective phrase ကိုသုံးလို့ရပါတယ် နောက်ထပ်အသုံးလေးတွေကိုဆက်ပြီးတော့ကြည့်ကြရအောင် This book is useful ဒီစာအုပ်ကအသုံးဝင်တယ် useful အသုံးဝင်တော့ This book is of great use ဒီစာအုပ်ကအလွန်အသုံးဝင်တယ် of great use This method is useful ဒီနိစနိကအသုံးဝင်တယ် useful အသုံးဝင်တော့ this method is of great use ဒီနိစနိကအလွန်အသုံးဝင်တယ် of great use အလွန်အသုံးဝင်တော့ now the use ကိုပဲเสียရတော့ now that adjective ပြောင်းလို့ရပါသေးတယ်သူကတော့ negative အဒိပယ်ရှိတဲ့ adjective ဖြစ်ပါတယ်သူက useless ဆိုတဲ့ adjective ဖြစ်ပါတယ်သူကိုလည်းပဲ adjective phrase ပြောင်းလို့ရပါတယ် adjective phrase ကတော့ of no use ဖြစ်ပါတယ်ဒီတော့သူရဲ့အဒိပယ်ကတော့အတူတူပါပဲအသုံးမဝင်တော့ဆိုတဲ့အဒိပယ်ပါဒီ adjective လေးတွေကိုလည်းပဲမသားရလွယ်ကူစေရန်စီရန်စရာတော့နမူနာစာကြောင်းလေးတွေနဲ့ဆက်လက်ပြီးတော့လေ့လာမှတ်သားကြကြရအောင် this matter is useless dinisne ga a thoun mawin bu useless a thoun mawin daw this matter is of no use dinisne ga a thoun mawin bu of no use a thoun mawin daw di daw a thoun mawin daw lo byo chin na ka ma useless go tong lo yat de lo of no use so no de adjective phrase လေးကိုလည်းပဲသုံးလို့ရပါတယ်ဒီတော့ adjective တို့ဒီဘာကိုအထူးပြုလဲဆိုရင် noun ကိုအထူးပြုပါတယ် useful ဆိုတဲ့ adjective သည် noun ကိုအထူးပြုပါတယ် to need to so upgrade you ဆိုတဲ့ adjective phrase ကလည်းပဲ noun ကိုအထူးပြုပါတယ်ဒါပေမဲ့ တလုံးသေးသော useful ဆိုတဲ့တလုံးသေးသော adjective ကတော့ noun ရဲ့ရှေ့မှာနေပြီးတော့နောက်က noun ကိုအထူးပြုတယ် of great use ဆိုတဲ့ adjective phrase ကတော့ noun ရဲ့နောက်မှာနေပြီးတော့ရှေ့က noun ကိုအထူးပြုပါတယ်တလုံးသေးသော adjective ဒီ noun ရဲ့ရှေ့မှာနေပြီးတော့နောက်က noun ကိုအထူးပြုပါတယ်သူ့ကိုကြောက်တဲ့အခါမှာ ဒဒိဒဲနဲ့ကောက်လို့ရပါတယ်။မြားသောအဖြစ်တော့ဒောနဲ့ကောက်ပါတယ်။စာရေးတဲ့အခါမှာတော့ဒိတို့စကားပြောတဲ့အခါမှာဆိုရင်ဒဲတို့နဲ့လည်းကောက်တာရှိပါတယ်။ပြောတာရှိပါတယ်။အဲ့လိုပဲ adjective phrase ဆိုတာကတော့ noun ရဲ့နောက်မှာထားပြီးတော့ရေးရပါတယ်။ရှိနေပါမယ်။ရှေ့က noun ကိုအထူးပြုပါတယ်။သူ့ကိုလည်းပဲဒောဒိဒဲနဲ့ကောက်ရပါတယ်။သူရဲ့နမူနာပုံစံလေးတွေကိုဆက်ပြီးတော့ကြည့်ကြရအောင်။ useful book အသုံးဝင်သောစာအုပ်ဒီမှာတော့သောနဲ့ကောက်ထားပါဗျဒီတော့အသုံးဝင်သည့်စာအုပ်ဒါမှမဟုတ်အသုံးဝင်တဲ့စာအုပ်ဒီလိုလဲเสียရို့သောသည့်တဲ့နဲ့ကောက်လို့ရပါတယ်ဒီမှာတော့တစ်လုံးနဲ့ adjective ဖြစ်တဲ့အတွက်ကြောင့်မို့လို့ book ဆိုတဲ့ noun ရဲ့ရှေ့မှာနေပြီးတော့နောက်က noun ကိုအထူးပြုတာဖြစ်ပါတယ် a book of great use အလွန်အသုံးဝင်သောစာအုပ်ဒီမှာတော့ upgrade use the adjective phrase ဖြစ်တဲ့အတွက်ကြောင့်မလို့ noun ရဲ့ noun မှာနေပါတယ် noun ရဲ့ noun ကနေမှာ she က noun ကိုအထူးပြုပါတယ်နောက်ပုံစံတစ်ခုကိုကြည့်ပါ useful method အသုံးဝင်သောနည်းစနစ် a method of use အလွန်အသုံးဝင်သောနည်းစနစ် ဒီမှာတလုံးနဲ့ adjective နဲ့ adjective phrase ကိုနိုင်ရှင်ပြီးတော့လေ့လာမှတ်သားလိုက်တာဖြစ်ပါတယ် Now useless နဲ့ of no use လေးကိုလည်းနမူနာစကားလုံးလေးတွေဆက်လက်ပြီးတော့လေ့လာကြကြရအောင် useless argument အကျိုးမရှိသောငင်းခုမှု an argument of no use အကျိုးမရှိသောငင်းခုမှုဒီနောက်ခုရမြန်မာလိုအသေးပေကတော့တူပါတယ်ဒါပေမဲ့တလုံးနဲ့ useless ဆိုတဲ့ adjective ကတော့ရှေ့ကနေအထူးပြုနေပါတယ် of no use ဆိုတဲ့ adjective phrase ကတော့ argument ဆိုတဲ့ noun ရဲ့နောက်ကနေပြီးတော့ရှေ့က noun ကိုအထူးပြုနေပါတယ် useless person အသုံးမကျသောလူ Abbasine of no use အသုံးမကျသောလူဒီမှာတလုံနဲ့ adjective နဲ့ adjective phrase ကိုနိုင်ရှင်ပြီးတော့ရှားတော့လေးလားမှတ်သားလိုက်တာဖြစ်ပါတယ် Now use ကိုဘလို့သုံးသေးသလဲဆိုတော့ useful ဆိုတဲ့ adjective ပြောင်းပြီးတော့သုံးတာရှိပါတယ် use ဆိုတဲ့ noun ရဲ့ adjective က useful ဖြစ်ပါတယ်အဲ့တော့အဲ့ဒီ useful ကို adverb ပြောင်းတဲ့အခါမှာနောက်ကနေ l y ထပ်ထည့်ပေးလိုက်ပါတယ် usefully useful usefully အဲ့တော့ useful က adjective ဖြစ်ပြီးတော့ usefully က adverb ဖြစ်ပါတယ်အဲ့လိုပဲ useless ဆိုတဲ့ adjective ကို LI ထပ်ထည့်ပေးလိုက်ရင် adv ဖြစ်ပါတယ်။သူ့ရဲ့စကားလုံးလေးက uselessly ဖြစ်ပါတယ်။သူ့ရဲ့အတိပ္ပေဒေကတော့ usefully ကအကျိုးရှိရှိ uselessly ကအကျိုးမဲ့သို့မဟုတ်အလဟသအဲ့လိုအတိပ္ပေဖြစ်ပါတယ်။ဒီတော့သူ့ကို level ဆက်ပြီးတော့လေ့လာကြည့်ကြရအောင်။ပထမဆုံး usefully ဆိုတဲ့ adv လေးကိုမတရားလွယ်ကူစေရန်အတွက်မမြင့်စေရန်အတွက် စာကြောင်းလေးတွေနဲ့မှတ်သားကြည့်ကြရအောင် Spend your time usefully သင်ရဲ့အချိန်တွေကိုအကျိုးရှိရှိအသုံးချပါ Spend your time သင်ရဲ့အချိန်ကိုအသုံးချပါ usefully အကျိုးရှိရှိ Spend your life usefully သင်ရဲ့ဘဝကိုအဓိပ္ပာယ်ရှိရှိဖြတ်သန်းပါ Spend your life သင်ဘဝကိုဖြတ်သန်းပါ usefully အတိတ်ပဲရှိရှိ spend your youth usefully တင <c> ်းရဲ့ပြိုရွယ်မှုကိုအကျိုးရှိရှိအ <oughs> သုံးချပါ spend your youth တင်းရဲ့ပြိုရွယ်မှုကိုအသုံးချပါ usefully အကျိုးရှိရှိအဲဒီတော့အကျိုးရှိရှိလို့လည်းအတိတ်ပဲပြန်လို့ရတယ်လို့အတိတ်ပဲရှိရှိလို့လည်းအတိတ်ပဲပြန်လို့ရပါတယ် spend your brain usefully တဲ့အုံနောက်ကိုအကျိုးရှိရှိအသုံးချပါ Spend your knowledge usefully တင်းရဲ့ဗဟုသုတကိုအကျိုးရှိရှိအသုံးချပါဒီစာကြောင်းလေးတွေမှာ usefully ဆိုတဲ့ adverb လေးတွေကိုຕົงပြထားတာဖြစ်ပါတယ် Now uselessly ဆိုတဲ့ adverb ကိုလည်းပဲထပ်ပြီးတော့နမူနာစာကြောင်းလေးတွေနဲ့လေ့လာမှတ်သားကြကြရအောင် Don't spend your time uselessly. တဲ့အချိန်တွေကိုအကျိုးမဲ့အသုံးမချပါနဲ့။ Don't spend your life uselessly. တဲ့ရဘဝကိုအကျိုးမဲ့မကုန်ဆုံးစေနဲ့။ Don't spend your youth uselessly. တဲ့ပျော်ရွှယ်မှုကိုအကျိုးမဲ့အသုံးမချနဲ့။ Don't spend your brain uselessly. တဲ့ရအောင်နောက်ကိုအကျိုးမဲ့အသုံးမချနဲ့ဒီတော့ use လေးကိုပဲဆရာတို့ဆက်လက်ပြီးတော့လေ့လာမှတ်သားကြကြရအောင်ဒီတော့ use နဲ့ပတ်သက်ပြီးတော့နောက်ထပ်အသုံးလေးရှိပါသေးတယ်သူကတော့ no use plus v ing ဆိုတဲ့အသုံးလေးဖြစ်ပါတယ်သူကလည်းပဲ immaterial အသုံးများတဲ့အသုံးလေးဖြစ်လို့もဆရာတို့လေ့လာမှတ်သားထားဖို့ကောင်းပါတယ် no use plus v ing ရဲ့အတိတ်ပဲကတော့အပိုးပဲအလကားပဲအဲ့လိုအတိတ်ပဲရှိပါတယ်တခုခုဒါလှုပ်ရတာအပိုးပါပဲကွာဒါလှုပ်ရတာလဲအလကားပါပဲကွာလို့အဲ့လိုပြောခြင်းတဲ့အခါရေးခြင်းတဲ့အခါမှာတုံးရမယ်အတုံးလေးက no use plus v ing ဖြစ်ပါတယ်သူကလည်းပဲဆရာတို့နမူနာစာကြောင်းလေးတွေနဲ့လေ့လာမှတ်သားကြည့်ကြရအောင် no use talking ပြောလေအပူပါပဲကွာပြောလေအလကားပါပဲ No use explaining ရှင်းပြလေအပူပါပဲရှင်းပြလေအလကားပါပဲ No use doing လှုပ်လေအပူပါပဲကွာလှုပ်လေအလကားပါပဲ No use trying ကြိ स स ုးစားလေအပူပါပဲ No use crying ငိုနေလေအပူပဲငိုနေလေအလကားပါပဲ ဒီတော့အပိုပဲအလကားပဲလို့ပြောခြင်းနဲ့အခါရေးခြင်းနဲ့အခါမှာသုံးရမယ်အသုံးလေးက no use plus verb ing ဖြစ်ပါတယ်။ Now use ကိုပဲဆရာတို့ဘလို့သုံးတယ်လဲဆက်လက်ပြီးတော့လေ့လာမှတ်သားကြည့်ကြရအောင်။ဒီနေရာမှာ use ကိုတွဲပြီးသုံးတဲ့အသုံးလေးက may use of ဆိုတဲ့အသုံးလေးဖြစ်ပါတယ်။ may use of ဆိုတာကတော့သူက bad အသုံးဖြစ်ပါတယ်။ may use of ဆိုတဲ့အတုံးလေးရဲ့အတိပေကအတုံးချသည်ဆိုတဲ့အတိပေဖြစ်ပါတယ်ဒီတော့တခခုခုဟောအတုံးချပါလို့ပြောခြင်းနဲ့အခါရေးခြင်းနဲ့အခါမှာ၃ရဲ့အတွေ့အတုံးလေးက may use of ဆိုတဲ့အတုံးဖြစ်ပါတယ်သူရဲ့နောက်မှာတော့ object ဖြစ်တဲ့ noun တစ်ခုခုထည့်ပေးရမှာဖြစ်ပါတယ်ဒီတော့ဒီ may use of ဆိုတဲ့အတုံးလေးကိုလည်းပဲဆရာတို့လေးလာမှတ်သားလွယ်ကူစေရန်အတွက် နမူနာစာကြောင်းလေးတွေနဲ့ဆက်လက်ပြီးတော့လေ့လာမှတ်သားကြည့်ကြရအောင် May use up your time တင့်ရဲ့အချိန်တွေကိုအသုံးချပါ May use up your life တင့်ရဲ့ဘဝကိုအသုံးချပါ May use up your youth တင့်ရဲ့ပျော်ရွှယ်မှုကိုအသုံးချပါ May use up your brain တင့်ရဲ့အုံနောက်ကိုအသုံးချပါ ဒီမှာ make use of ဆိုတဲ့အတွယ်တုံးလေးကိုဆရာတို့လေ့လာမှတ်သားလိုက်ကြတာဖြစ်ပါတယ် make use of your knowledge သင်ရဲ့ဗဟုသုတတွေကိုအသုံးချပါဒီတော့တခုခုကိုအသုံးချပါလို့ပြောခြင်းတဲ့အခါရေးခြင်းတဲ့အခါမှာတောင်းရမယ့်အတုံးလေးက make use of နောက်မှာ noun လိုက်ပေးရပါတယ်သူရဲ့အတိတ်တွေကအသုံး ฉบับ Now use go တွဲပြီးတော့သုံးတဲ့အတွဲသုံးလေးတွေကိုဆက်ပြီးတော့လေးလားမှတ်သားကြကြရအောင်နောက်ထပ်အတွဲလေးကတော့ put to the best use ဆိုတဲ့အတွဲလေးဖြစ်ပါတယ် put ရဲ့နဲ့ to the best use ရဲ့အားမှာအောက်ချက်တစ်ခုခုထည့်ပေးရမှာဖြစ်ပါတယ်သူရဲ့အဓိပ္ပာယ်ကတော့အကောင်းဆုံးအသုံးချတီးတဲ့ ဒီတော့တခခုဒါကိုအကောင်းဆုံးအသုံးချပါလို့ပြောခြင်းတဲ့အခါရေးခြင်းတဲ့အခါမျိုးမှာ၃ရမယ်အဲတော့လေးက put to the best use ဖြစ်ပါတယ်သူရအတိပ္ပေကဒါကိုအကောင်းဆုံးအသုံးချပါဒီတော့သူ့ကိုလည်းပဲနမူနာစာကြောင်းလေးတွေနဲ့လီလာမှတ်သားကြည့်ချင်ရအောင် put your time to the best use တဲ့ရဲ့အချိန်တွေကိုအကောင်းဆုံးအသုံးချပါ Put your life to the best use တဲ့ရဲ့ဘဝကိုအကောင်းဆုံးအသုံးချပါ Put your youth to the best use တဲ့ရဲ့ပြူရွယ်မှုကိုအကောင်းဆုံးအသုံးချပါ Put your brain to the best use တဲ့ရဲ့အုံနောက်ကိုအကောင်းဆုံးအသုံးချပါ put your knowledge to the best use တဲ့ဘ హు တ္တတွေကိုအကောင်းဆုံးအသုံးချပါဒီမှာ put to the best use ဆိုတဲ့အသုံးလေးကိုသုံးပြလိုက်တာဖြစ်ပါတယ်ဒီတော့ဒါကိုအကောင်းဆုံးအသုံးချပါလို့ပြောခြင်းနဲ့အခါရေးခြင်းနဲ့အခါမျိုးမှာသုံးရမယ့်အသုံးလေးက put out just to the best use ဖြစ်ပါတယ် Now use နဲ့တွဲသုံးတဲ့အတုံးလေးတွေကိုဆက်လက်ပြီးတော့လေ့လာမှတ်သားကြကြရအောင်။ Now အတုံးလေးကတော့အားလုံးသုံးအင်္ဂလိပ်စာလေ့လာနေတဲ့သူတွေအားလုံးသိတဲ့အတုံးလေးပါ။ use to plus verb 1ဖြစ်ပါတယ်။ဒီမှာတော့ use မှာ ed ပါပါတယ်။နောက်မှာတော့ do plus verb 1လိုက်ပါတယ်။ သူရဲ့အတိတ်တွေကလေးရှိတယ်အတိတ်ရဲ့အကြောင်းတွေကိုပြောမှာဖြစ်ပါတယ်အတိတ်ရဲ့အကြောင်းတွေကိုပဲအတိတ်မှာဘာတွေလုပ်ခဲ့တယ်ဘာတွေလုပ်လို့ရှိတယ်လို့ပြောခြင်းနဲ့အခါရေးခြင်းနဲ့အခါမသုံးရမယ့်အသုံးလေးဖြစ်ပါတယ်သူရဲ့အသုံးလေးက used to plus verb 1ဖြစ်ပါတယ်ဒီကိုလည်းပဲနမူနာဝါကျလေး၄ကြောင်းလေးတွေနဲ့ဆက်လက်ပြီးတော့လေ့လာမှတ်သားကြကြရအောင် When I was young I used to play football ကျွန်တော်ငယ်ငယ်ကဘောလုံးကစားလေးရှိတယ်။ When I was young ကျွန်တော်ငယ်ငယ်က I used to เล่นရှိတယ်။ဘောလုံးလေးရှိတာလေ play football ဘောလုံးကစားလေးရှိတယ်။ When I was a student I used to play truen. When I was a student ကျွန်တော်ကျောင်းသားတော့ nga တဲ့ I used to เล่นရှိတယ်။ဘောလုံးလေးရှိတာလေ play truen. Play truen ဆိုတဲ့အတိပ္ပေကကျောင်းပြေးတာ ຈောက် mắt đắt phải nè bổng đi ra. À rồi play through in lu khở. Cho nó chống bi lễ chỉ ba đê. ไอ้ đó thì used to li cô sắt đi rồi lí la mắt tá chỉ giả ya ओं. He used to smoke. သူကဆေးလိပ်တောက်လေရှိတယ်။ He used to drink egg hot. သူကရေတော့လေရှိတယ်။ She used to wear flowers. သူမကတမ်းတန်လေးရှိတယ် She used to visit my house သူမကကျွန်တော့အိမ်ကိုအလဲလာလေးရှိတယ် They used to tell lies သူတို့ကလိမ်ညာပြောလေးရှိတယ်ဒီမှာတော့ used to plus ဘဝအတုံးလေးဖြစ်ပါတယ်သူရဲ့အတိတ်ကလေးရှိတယ်အတိတ်တစ်ချိန်ကတခုခုလုပ်လေးရှိတယ်လို့ပြောခြင်းနဲ့အခါမှရေးခြင်းနဲ့အခါမှသုံးရမယ် အတုံးလေးက subject plus used to plus verb 1ဖြစ်ပါတယ်။ Now use နဲ့တွဲသုံးတဲ့အတုံးလေးကိုဆက်ပြီးတော့လေ့လာကြည့်ကြရအောင်။သူ့ရဲ့အတုံးလေးကတော့ be used to plus verb ing ဖြစ်ပါတယ်။ She မှာ am is are စတဲ့ to be ဘီကြိယာပါရမယ်။နောက်ပြီးတော့ used to plus နောက်မှာ ing လိုက်ပါတယ်သူရဲ့အဓိပ္ပာယ်ကအကျင့်ဖြစ်နေပြီသို့မဟုတ်ကျင်သားရနေပြီသို့မဟုတ်တခุกခုလုပ်ရတာရိုးနေပြီတခุกခုလုပ်ရတာအကျင့်ဖြစ်နေပြီကျင်သားရနေပြီရိုးနေပြီလို့ပြောခြင်းနဲ့အခါရေးခြင်းနဲ့အခါမှာသုံးရမယ့်အသုံးလေးက be used to plus v ing ဖြစ်ပါတယ်သူ့ဥပလည်းပဲနမူနာစာကြောင်းလေးတွေနဲ့ဆက်လက်ပြီးတော့လေ့လာမှတ်သားကြကြရအောင် i'm used to live in alone ငါတယောက်တည်းနေရတာအကျင့်ဖြစ်နေပြီ used to အကျင့်ဖြစ်နေပြီ I'm used to speak in English ငါအင်္ဂလိပ်စကားပြောရတာအကျင့်ဖြစ်နေပြီ used to အကျင့်ဖြစ်နေပြီဒီတော့တခုခုလှုပ်ရတာအကျင့်ဖြစ်နေပြီလို့ပြောခြင်းတဲ့အခါရေးခြင်းတဲ့အခါမှာ၃ရဲ့ button လေးက subject plus be used to plus v ing ဖြစ်ပါတယ် ဒီတော့ဒီနေ့ရှားရောလေးလာလိုက်တာက you ဆိုတဲ့အတုံးလေးဖြစ်ပါတယ်ဒီအတုံးလေးနဲ့ဆက်ဆက်ပတ်သက်နေတဲ့အတုံးလေးတွေကိုလည်းပဲရှားရောဒီနေ့တွဲပြီးတော့လေးလာမှတ်သားလိုက်ကြရပါတယ်ဒီတော့ဒီ you ဆိုတဲ့စကလုံးလေးနဲ့ဆက်ဆက်ပတ်သက်နေတဲ့အတုံးလေးတွေဟာအင်္ဂလိပ်စာလေးလာနေသူတွေအတွက်အထောက်အကူပြုလိမ့်မယ်လို့မျှော်လင့်မိပါတယ်အထောက်အကူလည်းဖြစ်ပါစေခင်ဗျာ